အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ထူးခြားဆန်းသစ်တဲ့အသုံးဆောင်ပစ္စည်း5မျိုးအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူမင်းသူပါခင်ဗျာကျွန်တော်ဒီအစီအစဉ်မစတင်ခင်ကျွန်တော်ရဲ့ရောင်တိုင်း YouTube Channel ကို Subscribe လုပ်ပေးသွားကြပါဦးခင်ဗျာဗီဒီယိုတစ်တည်းမြဲတင်တာကြည့်ရှုနိုင်မှုအတွက်တော့ Subscribe ပေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာနံပါတ်1လျှက်စစ်မီဂျစ်နာယီပထမဆုံးကျွန်တော်မိတ်ဆက်ပေးမယ့်အသုံးဝင်တဲ့ပစ္စည်းကတော့အသေးစားလူနေမှုဘဝကိုဘုသဘောကျတဲ့လူတွေအတွက်ပဲဖြစ်ပါတယ်လူတော်တော်များများအတွက်နာယီနဲ့မီဂျစ်တွေဆိုတာကအရေးကြီးဆုံးပစ္စည်းတွေပဲဖြစ်ပါတယ်ဒီလိုပစ္စည်းတွေမပါဘဲအိမ်ကနေမထွက်ကြပါဘူးနောက်ပိုင်းဒီနှစ်ခုပေါင်းလို့ရတယ်ဆိုတာကတည်လာခဲ့ပါတယ်နာယီရဲ့တန်ကွက်ပေါ်မှာမြင်နေရတဲ့မျက်နှာပြင်ကိုဘေးတစ်ဖက်ကိုတွန်းလိုက်ရင်ကားပေါ်ကမီဂျစ်လူနေရာတစ်နေရာထွက်ပေါ်လာပါတယ်ဒါပေမဲ့ B တောက်တော့ထွက်လာမှာမဟုတ်ပါဘူးဒီလိုဆိုရင်တော့နာယီအတွက်လည်းအန္တရာယ်ကင်းစေပါရင်ဒါအပြင်ဒီမီဂျစ်နာယီလေးကတာမန် USB နဲ့အသွင်းလို့ရတာဖြစ်ပြီးတော့နာယီရဲ့အရွယ်စားကလည်းအခြားနာယီတွေထက်တိတ်စေးမကြည့်ပါဘူးလေခင်ဗျာနံပါတ်2 Intrinsic ယနေ့ကလူသားတွေရဲ့နေထိုင်မှုဘဝဟာဆိုရင်တော့အတော်ဝင်တဲ့ပစ္စည်းတွေအများပြားနဲ့ဝန်းရံထားပြီးသူတို့ရဲ့နေထိုင်မှုဘဝကိုတက်တောင့်တက်တာရှိစေဖို့နဲ့စိတ်ဝင်စားစရာကောင်းစေဖို့အတွက်ပဲဖြစ်ပါတယ်ကြေတနာကတော့ဒီလိုပစ္စည်းတွေအကုန်သွားတဲ့အချိန်မှစတာပါပဲပစ္စည်းတိုင်းကသူရဲ့ကိုယ်ပိုင်အသွင်ကြိုးနဲ့ကိုယ်ပိုင်အသွင်တုံးတွေလိုအပ်ပါတယ် Intrinsic ကဒီလိုပြဿနာတွေကိုဖြေရှင်းပေးခဲ့ပါတယ်ထလောက်သူတွေရဲ့ပြောပုံအရတော့ဒီပစ္စည်းလေးကကျွန်တော်တို့မှရှိတဲ့လျှက်စစ်ပစ္စည်းတွေအလုံးကိုအသွင်ပြဖို့လိုအပ်တဲ့အရာဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်တို့မှ USB တွေ USB Type-C အမျိုးအစားတွေပြင် Micro USB တောင်ရှိနေနိုင်ပါတယ်။လျှက်စစ်ကြိုးရှည်တွေကနေလည်းအသွင်ပြလို့ရပါတယ်။Intrinsic နဲ့ဖုန်းတလုံးကနေနောက်ဖုန်းတလုံးကိုလည်းအသွင်ပြလို့ရပါသေးတယ်။ဒါဆိုရင်တော့တော်တော်လေးကိုအဆင်ပြေနေပါပြီ။ကိုယ့်ရဲ့ဖုန်းကိုသုံးပြီးနှကြက်တွေ smash watch တွေကိုပါအသွင်ပေးနိုင်ပါတယ်ပစ္စည်းမျိုးမျိုးအတွက်အဆင်ပြေတဲ့ Intrinsic ကိုတော့$13နဲ့ကြိုတင်မှာယူလို့ရပါတယ်ဒီမှာတော့ကြိုးတမီတာခွဲလောက်ရှိတဲ့ Intrinsic ကတော့အနည်းဆုံး$19လောက်ကုန်ကြပါလိမ့်မယ်ခင်ဗျာနံပါတ်3 high mall ပုံစံမတူတဲ့စီစီယာရင်ငယ်လေးတွေကကားတွေနဲ့ရှင်လာပြီးတစ်နှစ်ထက်တစ်နှစ်ပုံမူကြော်ကြားနေရရလာခဲ့ပါတယ်တတောင်တတာဖြစ်စေပြီးပုံစံကနှစ်ဘိန်းတက်ပုံစံမျိုးဖြစ်လို့ဒါကိုစပိန်လို့တေချာပေါက်ပြောလို့ရပါတယ်ဒါပေမဲ့လည်းဒီရင်ရဲ့ရွယ်အစားကတော့စပိန်ပုံစံမဟုတ်ဘူးဆိုတာကသိသားပါတယ် high mall ကတော့ရက်စစ်ရင်တွေထဲကအကောင်းဆုံးရင်တစ်ခုပဲဖြစ်ပါတယ်ဒီဘိန်းကကျက်လက်တဲ့စပင်းတစည်းဖြစ်တာကြောင့်အဝက်ထဲအိတ်သို့မဟုတ်ကြောပုတ်အိတ်ထဲမှာတော့ခောက်လိုက်ရင်ဝင်ဆန်နိုင်ပါတယ်မဖြစ်နိုင်တာကိုဖြစ်လာအောင်လုပ်ယူဖို့အတွက်အင်ဂျင်နီယာတွေကကြီးမားတဲ့ကိုယ်တွေအစားဒီစပင်းမှာခောက်လိုင်း6လိုင်းထည့်ထားပြီးတစ်ခုချင်းစီကိုတေချာတက်ဆင်ပေးထားတာကြောင့် VN ရဲ့အတွက်စိတ်ပူစရာမလိုအပ်ပါဘူးဒီ high mall ရဲ့အရွယ်က14ကီလိုမီတာခွဲလောက်ပဲလေးပြီးအမြင့်ဆုံးအရှိန်နှုန်းကတော့တနအီကို18ကီလိုမီတာနှုန်းပဲဖြစ်ပါတယ်။သူကတော့၄နာရီကနေ6နာရီလောက်အားသွင်းထားရင်တော့30ကီလိုမီတာလောက်အထိကိုသွားလာနိုင်ပါတယ်။ဒီ high mall ရဲ့အနည်းဆုံးဈေးကတော့$469ကနေစပါတယ်ခင်ဗျာ။နံပါတ်၄ Laser Backup Pro တင်ရထူးခြားတဲ့ပစ္စည်းတစ်ခုခုကိုလိုချင်နေတာဆိုရင်တော့ဒီတီထွင်မှုကအသင့်အတွက်ပါပဲ Laser Backup Pro ကတော့တတုပြားပေါ်မှာကိုကြိုက်နဲ့တက်တဲ့ပုံစံကိုထွင်းထုတ်နိုင်တဲ့ပစ္စည်းတစ်မျိုးပဲဖြစ်ပါတယ်ဒီပစ္စည်းလေးကတင်းငယ်ပြီးဘယ်နေရာမှာမဆိုတက်ဆင်လိုက်ဖို့လဲလွယ်ကူလာပါတယ်မိဖို့ကြောင့်ကစပွဲပေါ်မှာတော့ဒါကိုတက်ဆင်ထားလို့ရပါတယ်ဒီပစ္စည်းကကိုပိုင်အသုံးပြုဖို့တီထွင်ထားတာလည်းဖြစ်ပါတယ်
လေဇာပကပ်ပရိုကကိုကြိုက်နေတတ်တဲ့ရုပ်ပုံတွေကိုအထယ်တွေတသားတွေတရေတွေပလတ်စတစ်တွေသုံးမွေးစက်ကူကတ်တူပြားစတာတွေပေါ်မှာပုံဖော်လို့ရအောင်ဆောင်ရွက်ပေးသွားမှာပဲဖြစ်ပါတယ်သူကိုအလှပုံဖော်ဖို့ပရီဘော့ကပုံဖော်ဖို့ဒါမှမဟုတ်ကိုပိုင်ပစ္စည်းတွေဖြစ်တဲ့ပတ်စံအိတ်တွေနဲ့အရက်ပလင်းတွေပေါ်မှာပုံဖော်နိုင်ဖို့အတွက်အသုံးပြုနိုင်ပါတယ်သူရဲ့ထင်းချုပ်ပုံကလည်းရိုးရှင်းပြီးတက်ဆင်ဖို့ကလည်းမိနစ်အနည်းငယ်လောက်သာကြာမြင့်ပါတယ်ဒီမှာတော့လိုချင်တဲ့ဒီဇိုင်းပုံစံကိုလည်းတင့်စိတ်ကြိုက်ရွေးချယ်နိုင်ပါတယ်သူကတော့အနည်းဆုံးဒေါ်လာ300လောက်နဲ့ဝယ်ယူနိုင်ပါ रे ခင်ဗျာနံပါတ်5 Dive Right တင်တာဈေးကြီးတဲ့ရေအောက်ကင်မရာကောင်းတစ်လက်ကိုမြင်ဘူးမယ်ဆိုရင်တော့ဒီလိုရေအောက်ကင်မရာကိုဝယ်ရလို့ရှိပါမလားလို့တော့တွေးနေနိုင်လောက်မလားပါပဲရေအောက်မှာစူးစမ်းရှာဖွေသူတွေနဲ့ရေအောက်ကျွမ်းကျင်ပညာရှင်တွေကသာဝယ်ဖို့စဉ်းစားလိုက်မယ်ဆိုတော့တင်အနေနဲ့သဘောပေါက်လောက်မှာပါ။ဒါပေမဲ့ရိုးရိုးကင်မရာနဲ့စမ်းကြည့်ခြင်းနဲ့တာမန်လူတွေအတွက်ကရောစိတ်မပူပါနဲ့။တင်မှာ Dive Right ရှိနေမယ်ဆိုရင်တော့စမ်းသက်ကြည့်လို့ရနေပါပြီ။နောက်ပြီးတော့တင်ကိုဒေါ်လာ300လောက်ပဲကုန်ကြစေပါလိမ့်မယ်။ဒီပစ္စည်းကဘယ်ဖုန်းနဲ့မဆိုရေထဲမှာရိုက်လို့ရအောင်လုပ်ပေးနိုင်စွမ်းရှိပြီးတော့အခြေခံအားဖြင့်တော့ရေဆိုးခံအပိတ်လိုပါပဲ။သူကထူကြတဲ့ဖုန်း application နဲ့တွဲသုံးရတာပဲဖြစ်ပါရင်သူမှာတော့ရေရဲ့အနက်တီနီယာနဲ့အပူချိန်တို့ကိုလိုက်ပြီး Dive Right အပိတ်ရဲ့အပေါ်ကနေခလုတ်လေးသုံးခုကဖုန်းရဲ့မျက်နှာပြင်ကိုမထိပဲထိန်းချုပ်လို့ရပါရင်နောက်ပြီးတော့ DPC လေးဟာမျက်နှာပြင်အောက်ကပုံရိပ်တွေကိုလင်းလင်းနဲ့လွတ်လွတ်ကူကူမြင်ရအောင်လုပ်ပေးပါရင် Dive Right နဲ့ဆိုရင်တော့မီတာအနက်60လောက်အထိရေငုပ်ပြီးဓာတ်ပုံတွေရိုက်ကူးနိုင်ပြီးလုံခြုံမှုလည်းရှိစေပါရင်တရားဝင် app ကရေအောက်မှာအသက်အန္တရာယ်ရှိလာရင်လည်းသတိပေးနိုင်ပါသေးတယ်ဥပမာအနေနဲ့ရင်ငုတ်တာအရမ်းနဲ့လာတာတို့ပဲဖြစ်ဖြစ်ရင်းမျက်နှာပြင်ပေါ်တက်တာအရမ်းမြန်လာတာတို့ဆိုရင် Dive Right ရဲ့တတိပေးစနစ်တွေက automatic ပွင့်လာတာမျိုးပဲဖြစ်ပါတယ်နံပါတ်6 Cosmo Communicator တိုးတက်လာတဲ့ smartphone တွေကလုံးဆောင်ချက်တွေအများကြီးကိုလုံးလာနိုင်ပြီမဲ့အနည်းဆုံးတော့ power အမြန်နှုန်းနဲ့လွယ်ကူတက်တာစီတဲ့အချက်တွေမှာတော့ computer တွေလောက်တော့မကောင်းသေးပါဘူးဒါကြောင့် Planet Computer ဆိုတဲ့လန်ဒန်ကုမ္ပဏီကကျွမ်းကျင်ပညာရှင်တွေက smartphone ပြုလုပ်ရမှာရိုးရှင်းတဲ့နည်းလမ်းကိုလိုက်မလုပ်ခဲ့ပါဘူး။ဒီအချက်တွေအစားသူတို့ကတင်းငယ်ကြစ်လက်တဲ့ပစ္စည်းထုတ်လုပ်တာမှာအာရုံစိုက်ခဲ့ပါရင်ဒီအချက်ကိုကြည့်မယ်ဆိုရင်တော့ဖုန်းတွေကကိုယ်ပိုင်ကွန်ပျူတာတွေထက်အရေးအသွေးမနိုင်ခဲ့ပါဘူး။အဲ့တော့သူတို့က Cosmo Communicator ကိုဒေါ်လာ850လောက်နဲ့ထုတ်လုပ်လိုက်ပါရင်သူမှာတော့ 24 megapixel ကင်မရာတက်ဆင်ပေးထားပြီး RAM 6 GB နဲ့ ROM 128 GB ပါရှိပြီး Touch Screen မျက်နှာပြင်အားဆိုရင်တော့6လက်မလောက်အထိရှိပါရင် Keyboard အသေးလေးနဲ့ရရတာကိုသဘောကျတဲ့လူတွေအတွက်ကတော့တော်တော်လေးကိုအသုံးဝင်တဲ့ဖုန်းတစ်လုံးပဲဖြစ်ပါရင်ဒါအပြင်ပြင်ပတ်မှလည်းဒုတိယမျက်နှာပြင်ပါရှိပါသေးတယ်အဲ့ဒါကဖုန်းခေါ်တာနဲ့ notification တွေကိုပြသပေးမယ်နှစ်လက်မှတတမျက်နှာပြင်အငယ်စားလေးပဲဖြစ်ပါရခင်ဗျာနံပါတ်9 mini rover 6လုံးပြုတနက်လေးကိုယ်တိုင်ကာကွယ်မှုပြုလုပ်ရတာကတခါတရံမှာအနေငယ်အငင်းပွားနိုင်ပွဲရှိလာနိုင်တဲ့ကိစ္စရက်တရက်ပဲဖြစ်ပါရင်ကိုချေရတဲ့သူတွေနဲ့ပိုင်ဆိုင်မှုတွေကိုကာကွယ်ပေးဖို့အတွက်ကတော့ဘယ်ပစ္စည်းကိုသုံးမလဲဆိုတာကလူတစ်ယောက်ချင်းစီရဲ့ကိုယ်ပိုင်ရွေးချယ်မှုနဲ့သက်ဆိုင်နေတဲ့ကိစ္စတွေပဲဖြစ်ပါရင်တနက်တွေကတော့အများဆုံးရွေးချယ်ကြတဲ့ကာကွယ်ဖို့လက်နက်တွေပဲဖြစ်ပါရင်အများစုကတနက်အကြီးစားတွေနဲ့ပစ်အားပြင်းတဲ့ pistol တွေကိုကြောက်ကြပါရင်ယခုခေတ်မှာတော့သူတို့ရဲ့လူဝတ်ချက်တွေကိုရှာဖွေပြီးရွေးချယ်ဖို့အတွက်ယနေ့ကိစ္စဈေးကွက်တွေမှာလည်းအတူညီတဲ့မျိုးစားတွေအများကြီးရှိလာပါရင်ဒါပေမဲ့တနက်အစ်စ်တွေကပို့ပြီးတော့တင်ငယ်လာပါရင်ဒါကတင်ခုကျင်နေတဲ့6လုံးပြူအသေးစားတနက်လေးလိုပါပဲဒီတနက်လေးကတော့လက်ဖွာလောက်သာရှိပြီးအမျိုးအစားလိုက်အရွယ်စားတွေလည်းရှိပါသေးတယ်ဒါပေမဲ့တာမန်ရတော့9စင်တီမီတာလောက်ပဲရှိပြီးအလေးချိန်ကတော့180ဂရမ်လေးပြီးအခြားတနက်တွေရဲ့အရေအသွေးနဲ့လည်းတူညီပါရင်သူ့ရဲ့ကြည်စံကလည်းအမျိုးအစားနဲ့လိုက်ပြီးအမျိုးမျိုးပွဲပြပါရင်ဒါကတော့20နဲ့အရွယ်ဒါမှမဟုတ် 32 လည်းဖြစ်နိုင်ပါရင်ဒီအချက်တွေအားလုံးကြောင့်6လုံးပြတနက်လေးတွေကတာမန်လူတွေအတွက်အကောင်ဆုံးဖြစ်စေပါရင်သူတို့ကိုတင်ရတာလွယ်ကူပြီးတည်ဆောင်ရတာကလည်းလွယ်ကူစေတာကြောင့်ချင်းပေါင်းပြီးအိတ်ကတ်ထဲမှာတော့ထည့်သွားလို့ရပါသေးတယ်ခင်ဗျာက
တော်ဒီနေ့တင်ဆက်ပေးခဲ့တဲ့ထူးခြားစံတည်းတဲ့အတုံးဆောင်ပစ္စည်းခုနှစ်မျိုးအကြောင်းကိုရန်ကုန်ပြည်သူများအားလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်။ဒီအကြောင်းအရပတ်သက်ပြီးပရိသတ်တွေရဲ့ထင်မြင်ချက်တွေကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားကြပါဦးခင်ဗျာ။ကျွန်တော်ရန်ကုန်တိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားဗီဒီယိုတွေအများနဲ့တင်ဆက်နေတဲ့အကြောင်းကျွန်တော်ရန်ကုန်တိုင်း page ကို like save လုပ်ထားပြီးစောင့်ကြည့်တာလို့ရပါတယ်။နေ့စဉ်နေ့တိုင်း YouTube ပေါ်မှာအများနဲ့ဗီဒီယိုတွေစောင့်ကြည့်နိုင်ဖို့အတွက်တော့ကျွန်တော်ရန်ကုန်တိုင်း YouTube channel ကို subscribe လုပ်ပြီးတော့လည်းစောင့်ကြည့်ထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။